ဲ့ဒါမကျဲဘူးလေရေးတာကိုယ်ကိုယ်ပိုင်ကကျဲနေကိုယ်ပိုင်ကကျဲတယ်ဆိုတော့ငွေကျဲတာပေါ့ကျွန်တော်လုံးမယ်ဆိုရင်ကျွန်တော်တို့ကအရင်အောင်မြင်နေတဲ့ပုံကိုလည်းမဟုတ်ဘူးအဲအကြောင်းစပွန်ဆာတွေဘာတွေလဲကျွန်တော်တို့နောက်ကိုမလိုက်ဘူးကျွန်တော်တို့ရှာရင်လည်းမရဘူးမရတဲ့အတွက်ဥပဒေနဲ့ကိုလှုပ်ရတဲ့အတွက်ကြောင့်အကုန်လုံးကိုရှင်းချိန်ပြီးတော့မှပဲအစဉ်ပြေမှဖီးတော်တော်လာမှကျွန်တော်ဒီအချင်းရဲ့အစ်စ်တွေလှုပ်ပြမှာပေါ့နော်အဲအချင်းတွေစုထားတာလည်းရှိပါတယ်ဘိုးဘိုးလည်းဒီနှစ်ထဲမှာလူဘိုးလည်းအားယူထားပါတယ်ဒါကျွန်တော်ကံကြကတော့ဒီတိုင်းပါပဲဟိုကျွန်တော်အချင်းတွေရေးနေတယ်ပရိသတ်တွေရင်ထဲကိုဆိုတာမရောက်ရင်လည်းကျွန်တော်ရဲ့ဟိုပေါ့နော် idea တွေကျွန်တော်ရဲ့အနုပညာတွေနောက်ပြီးကျွန်တော်ရေးတဲ့အချင်းလေးတွေရောက်နေတဲ့အတွက်ကြောင့်ကျွန်တော်ရှင်းနေတယ်ပြီးရင်ကျွန်တော်ဆိုတဲ့ဟာကြတော့အရန်ကိုဟိုရေးတာတွေအရန်ရေးပြန်များလာတော့ဘာဖြစ်လဲဆိုနည်းနည်းထုံလာတယ်ဟိုဒီချင်းဆိုရင်ကောင်းလားဟိုချင်းဆိုရင်ကောင်းလားအဲ့လိုဖြစ်တာလည်းဖြစ်တယ်ဟုတ်ကိုဆိုဖို့ကြီးကြီးပြီးတော့ရေးတာတဘောမှမရှိဘူးဆိုတော့နွေနေတဘောပဲရှိတယ်ဆိုဖို့အတွက်ရေးပြီးတော့ရေးတော့ကျင်းတဲ့ဟာတွေကဟိုရေးနဲ့အစဉ်ပြေမဲ့ဟာလေးကိုကိုနဲ့လိုက်ခဲမှာကိုအထင်နဲ့အဓိကတော့ကိုကတော့ဟိုရန်ကြီး heavy model တယောက်လည်းမဟုတ်ဘူး rocker တယောက်လည်းမဟုတ်တဲ့အတွက်ကြောင့်ကိုနဲ့လိုက်ခဲမဲ့တခြင်းပုံစံမျိုးတွေ့ရဲ့တော့အဲ့ဒါကိုတင်ထားဖြစ်တာပေါ့ဒါမဲ့မရှိပါဘူးလောလောဆယ်သူများမကြိုက်တဲ့ဟာတွေပဲရှိတာဟုတ်ပြီတန်းဒါတော့ဂျီဝေထားတာပဲရှိသေးပါတယ်ဟိုတချင်းတော့တချင်းရှိတယ်ဂျီဝေထားတာရှိတယ်ဒါမဲ့ဟိုဘာမှပုံပွားသေးတော့ကျွန်တော်ကအဓိကတော့ကျွန်တော်ကခွေထွက်မှကျွန်တော်ကခွေထွက်ချင်တဲ့လူဟိုတချင်းတပုံစံတပုံစံလေးလို့တင်ကြီးဖီးသိမ့်မလာဘူးခွေကကိုယ့်ရဲ့မှတ်တိုင်ကိုယ့်ဘဝရဲ့မှတ်တိုင်အဲခွေလုတ်ပြအောင်ပဲကြိုးစားမှာအဲလုတ်ဖြစ်ဒါမှခွေလုတ်တာအရန်ကြာသွားတဲ့အချိန်မှပဲဂျားထဲမှာသဘောတန်သဘောတင်ရင်တင်ဖြစ်မှာပေါ့ဟုတ်အဲဒီဂျားထဲမှာတော့မရှိတော့ဘူး2ယောက်3ယောက်ပဲကျင်တော့တယ်ကိုနေတိုးရှိမယ်တိုင်ုံရှိမယ်ခေတ္တရှိမယ်ဒီကလေးတယောက်ရှိရအစ်စ်ပေါ့မရှိတော့တော်တော်လေးတော့အလုတ်တွေကတော့ပြတ်နေပါတော့